ဘောလုံးဝါသနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ။ဇွန်လ24ရက်နေ့အတွက်အစောဆုံးရရှိထားတဲ့နောက်ဆုံးရအပြောင်းအလဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အကြောင်းအရာလေးမစတင်ခင်မှာရေရှည်ရပ်တည်ဖို့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျ။ပထမဆုံးသတင်းအနေနဲ့ Premier League Champion Arsenal အကြောင်းနဲ့စလိုက်ရအောင်ပါ။ Arsenal သင်းက Aston Villa သင်းရဲ့ကျယ်ဝန်းကစားသမား Morgan Roger ကိုနံပါတ်1ပြည့်မဲ့ဖြစ်သတ်မှတ်ထားပြီး Fabrizio Romano ရဲ့အဆိုအရကစားသမားကိုယ်တိုင်ကလည်း Arsenal ရဲ့ရည်မှန်းချက်ကြီးမားတဲ့ project ကိုသဘောကျနေပြီးပြောင်းရွှေ့ဖို့မီးစိမ်းပြထားတယ်လို့သိရပါတယ်။ဒီအပြောင်းရွှေ့ကပြောင်းရွှေ့ခြင်းပေါင်သန်း100ကျော်အထိရှိလာနိုင်ပြီး Arsenal ဘက်ကတရားဝင်ကမ်းလှမ်းမှုပြုလုပ်ဖို့အဆင်သင့်ဖြစ်နေပါပြီ။ဒါပေမဲ့ Arsenal အတွက်စိတ်မကောင်းစရာသတင်းအချို့ရှိနေပါတယ်။ Arsenal သင်းက Man City သင်းရဲ့တောင်ပန်ကစားသမား Savinho ကိုအငှားနဲ့ခေါ်ယူဖို့ကမ်းလှမ်းခဲ့ပေမဲ့ Man City ဘက်ကအပြတ်သက်ငြင်းဆန်ခဲ့ပြီးအပြီးသက်ရောင်းချမှုကိုပဲလက်ခံမယ်လို့တုံ့ပြန်ခဲ့ပါတယ်။တစ်ဖက်မှာလည်း Atletico Madrid ရဲ့တိုက်စစ်မှု Julian Alvarez ကို Arsenal နဲ့ PSG တို့ကရှင်းကပ်ခဲ့ပေမဲ့ Alvarez က Barcelona ကိုပဲပြောင်းရွှေ့ဖို့သူ့ရဲ့အိမ်မက်ဖြစ်တယ်လို့ပြောကြားပြီးညှင်းပယ်ခဲ့ပါတယ်။ဒါပေမဲ့ Barcelona ဘက်ကအပြောင်းရွှေ့အဆင်မပြေဖြစ်ခဲ့ရင်တော့ Arsenal တို့အတွက်အခွင့်အရေးရှိလာနိုင်ပါတယ်။တစ်ဖက်မှာတော့ပြီးခဲ့တဲ့ရာသီကအဆင့်7ခုထိကျဆင်းပြီးတန်းစင်းဆောင်ကနေတီတီလေးလွတ်မြောက်ခဲ့တဲ့ Tottenham Hotspur သင်းကအားလုံးကိုအံ့အားသင့်စေမဲ့အပြောင်းရွှေ့တစ်ခုကိုပြုလုပ်ဖို့နီးစပ်နေပါတယ်။နီးပြ Roberto Di Zerbi ရဲ့ Spurs သင်းက Newcastle ရဲ့ကွင်းလယ်ကစားသမား Sandro Tonali ကိုပေါင်သန်း80နဲ့ပထမကြိမ်ကမ်းလှမ်းခဲ့ရမှာပယ်ချခံခဲ့ရပေမဲ့အခုတစ်ခါမှာတော့ပေါင်သန်း90နဲ့ဒုတိယကြိမ်ထပ်မံကမ်းလှမ်းပြီးအများဆုံးအဆုံးသတ်ဖို့ပြင်ဆင်နေပါတယ်။ Romano ရဲ့အဆိုအရ Tonali ကိုယ်တိုင်က Spurs သင်းရဲ့ project ကိုသဘောကျလို့ပြောင်းရွှေ့ဖို့သဘောတူထားတယ်လို့သိရပါတယ်။ဆက်လက်ပြီးကွင်းလယ်လူ Matías Fernandes ကိုခေါ်ယူမဲ့ Manchester United နဲ့ Spurs သင်းတို့ရဲ့အပြိုင်ဆိုင်အကြောင်းပါ။ West Ham သင်းရဲ့ကျယ်ဝန်း Matías Fernandes ကို Spurs သင်းဘက်ကပုဂ္ဂိုလ်ရေးရသဘောတူညီမှုရဖို့အပြင်းထန်ရှင်းကပ်နေပေမဲ့ Man U သင်းကတော့ဒီကစားသမားကိုသူတို့စီကိုရောက်လာလိမ့်မယ်လို့ယုံကြည်နေသေးပါ။ဘာလို့လဲဆိုတော့ကစားသမားကိုယ်တိုင်က Man U မှာကစားကျင်နေပြီးသူ့ရဲ့ idol ဖြစ်သူ Bruno Fernandes နဲ့တွဲကစားရမယ့်အပြင် Champions League ကစားခွင့်ကိုပါလိုလားနေလို့ပါ။ West Ham ကတော့ပေါင်သန်း80ကျော်လိုချင်နေပြီး Man U ဘက်ကတရားဝင်ကမ်းလှမ်းမှုမကြခင်ပြုလုပ်တော့မှာဖြစ်ပါတယ်။ဆက်လက်ပြီးလီဗာပူးအသင်းဘက်ကိုကြည့်အောင်ပါ။လီဗာပူးအသင်းကမိုဟာမက်ဆာလာရဲ့နေရာမှာအစားထိုးဖို့ Leipzig သင်းရဲ့တောင်ပန်ကစားသမား Sadio Mane နဲ့ပုဂ္ဂိုလ်ရေးရသဘောတူညီမှုရရှိထားပြီလို့သတင်းတွေထွက်နေပါတယ်။ဒါပေမဲ့ Leipzig ဘက်ကတောင်းဆိုထားတဲ့ပေါင်128သန်းကအတားအဆီးဖြစ်နေသေးပါတယ်။ဒါကြောင့်လီဗာပူးကဈေးကွက်ထဲမှာနောက်ထပ်ရွေးချယ်စရာတစ်ခုအဖြစ် PSG တောင်ပန်ကစားသမား Barcola ကိုလည်းအပတ်စဉ်စောင့်ကြည့်ဆွေးနွေးနေပြီး Barcola နဲ့ PSG တို့စာချုပ်ဆွေးနွေးမှုပြတ်ပြားနေတာကြောင့်လီဗာပူးအတွက်အခွင့်အရေးကောင်းတစ်ခုဖြစ်လာနိုင်ပါတယ်။နောက်ဆုံးသတင်းကတော့နီးပြ Michael Carrick ရဲ့ Manchester United အကြောင်းပါ။ United သင်းကခန်းစစ်ပိုင်းအတွက်ဒေါမွန်သင်းရဲ့ဝါရင်နောက်ခံလူဘာဒီမာအမ်တွန်ကိုပေါင်35သန်းနဲ့ကမ်းလှမ်းဖို့နီးပြမိုက်ကယ်ကာဝရစ်ကအတီးပြုလမ်းဖွင့်ပေးလိုက်ပြီဖြစ်ပါတယ်။ဒါ့အပြင်ဆန်နာလန်အသင်းရဲ့နယ်သာလန်တိုက်စစ်မှု Brian Brobby ကိုလည်း United နဲ့ Spurs တို့ကအပြိုင်စောင့်ကြည့်နေကြတယ်လို့သိရပါတယ်။ဟုတ်ကဲ့ပါခင်ဗျာဒါကတော့ဒီကနေ့အတွက်အစောဆုံးရရှိခဲ့တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အဆုံးထိနားဆင်ပေးခဲ့ကြတဲ့တယောက်ချင်းဒီတိုင်းကိုကျေးဇူးအထူးတင်ပါတယ်ဗျ